တက်ကအယောင်300စလုံးပေါ့နော်300စလုံးကြိုက်တယ်ဒါပေမဲ့အကြိုက်ဆုံးရကုနာပေါ့နော်အညီရဲ့ရဲ့လေးအဲ့သူ့ရဲ့မာစတာမအဲ့အညီရောင်အရန်မှားတယ်ပြီးတော့ဆိုရှယ်နေအဲ့အကြောင်းကိုအရန်ကြိုက်တာပေါ့နော်ချီလို့မသေးလို့ site ကိုကြိုက်တယ်အခုဒီမာစတာကားရဲ့ site ပေါ့နော်ဘာလို့ဆိုတော့အရန်ချင်းကြီးလဲ main key ဖြစ်တဲ့ပြောင်းကားကိုမောင်းနေရတယ်လေကား site အရန်ကြီးရတယ်ပြီးတော့ရန်ကုန်မြို့မှာကားရန်ချက်တာရောချီပြီးတော့အဲ့ကားလို့တိုးရတာပေါ့အရန်မောရလို့ခံစားရတယ်။အရန်သိလို့ပြန်လည်းမကြိုက်တော့အလေလက်အနေထားမျိုးကြိုက်တယ်။အခုဒီ master car ရဲ့ site ပေါ့နော်။အဲ့ကောင်ကြိုက်ပါတယ်။အရာခါလာကိုအရန်ကြိုက်တယ်။ပြောလို့ရှိရင်ကားတကားဖွင့်လိုက်တာနဲ့ကိုထိုင်နဲ့ထိုင်ကုန်နဲ့ပြီးစီရတိုင်းပေါ့နော်။အဲ့မှာပြောမို့ကကိုကိုတိုင်းမောင်းရကြိုက်တဲ့လူဆိုတော့အဲ့ရဲ့ feeling ကိုအရန်ကြိုက်တယ်ပေါ့။ပြီးတော့ကားရဲ့အတွင်းအရာနော်ပြောလို့ရှိရင်ဒီ quality အရန်ကောင်းတဲ့ဂျပန်ကားဖြစ်တဲ့အတွက်ကြောင့်ပေါ့နော်။quality အရင်မြင်တာတွေ့ရတာကြိုက်ပါတယ်။အောင်မြင်ပြီးသား brand တခုဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းတည်တံ့ပြီးတော့စတဲ့ဆက်ရဖို့အောင်မြင်ပါစေလို့showroom ကိုလည်းလာရောက်ပြီးတော့ချီပါလို့ဖြစ်ခေါ်ပါတယ်ရှင်။အဲ့ဒါကတော့ငယ်ငယ်လေးတွေရပါ။တို့ပဲမဲ့လို့မချပြရနဲ့ချပြရမယ်ရှိတာပေါ့နော်။ဒါမဲ့လည်းဒါတော့အကုန်လုံးမချပြပါဘူး။တင်ပြတဲ့ဟာမျိုးဆိုမှဒါတရားတော့နေ့တိုင်းအမြင်နဲ့လုပ်ဖြစ်တယ်ပေါ့။ပုံမှန်လုပ်ဖြစ်ပါတယ်။မနေ့တခါနော်ပြီးတော့ client ကုံတော်တွေခါထားတွေကစိတ်ထဲမှာတချင်းလေးကြီးနေမဲ့စားအဲ့ဒီဟိုကုံတော်တွေကိုအများနဲ့တစ်ခုမို့တစ်ခုဝါပြင်နေတာပေါ့နော်ဒီလောက်ပါမိဘဆုံးမမှုရဲ့နောက်ပြီးတော့ကိုကိုတိုင်းပေါ့နော်ကိုကိုတိုင်းလည်းဟိုတိတက်လိမ်ပါတယ်ပြီးတော့ကြောက်နှစ်ခုလုံးပေါင်းလိုက်တော့ပိုပြီးပြည့်စုံသွားတယ်လို့ထင်ပါတယ်ရှင်တက်တုံးဆောင်မလို့ပါဘူးအခုဆိုလို့ရှိရင်လူတိုင်းလူတိုင်းပေါ့နော်လူကြီးရောလူငယ်ရောပေါ့အကုန်လုံးမြင်ရပါတယ်ဟိုဘာသာရေးကိုလိုက်စားနေရလူပေါ့နော်ဘာသာတိုင်းမှာလည်းလိုက်စားနေရလဲတွေ့ရတယ်တော်ကွမ်းတပါတယ်ရှင်ဟုတ်ငါကြီးအမိတ်မိုးရုပ်ရှင်ထုတ်လို့ရထုတ်လို့တဲ့မင်းသားမြင့်မြတ်ရဲ့မင်းသမီးမိုးဖေးကိုမိုးရုပ်ရှင်ထုတ်လို့ရထုတ်လို့မဲ့နောက်ထပ်တကားရှိပါတယ်ဟုတ်တယ်ဟုတ်တယ်တော့ကျွန်တော်မိုးထုတ်လို့ရနေရိုက်ခဲ့တာလေးမရှိဘူးရှင်မရှိသေးပါဘူးတခြားဒရိုက်တာတွေကန့်လန့်တဲ့ကားတွေပဲရိုက်ကူးဖို့ပဲအချိန်ပေးထားပါတယ်ဒါကတော့အခုရဲ့အလုပ်ကိုကိုလေးစားတဲ့အနေနဲ့ပြီးတော့အလုပ်ကိုနံပါတ်1လေးစားတယ်ပရိသတ်ကိုလေးစားတယ်ကို့ကိုလာထားတဲ့ပွဲရှင်တွေတက်ရောက်လာတဲ့ပရိသတ်တွေလေးစားတဲ့အနေနဲ့စနစ်တကျတသက်ရည်လေးလုပ်ဖြစ်တယ်ဆိုတဲ့သဘောပါပဲရှင်ကျေးဇူးတင်ပါတယ်